မှာပဲနေနေရတာကြာနေပြီဆိုတော့ပြင်းနေကြပြီလားမပြင်းရအောင်လို့ရုံနဲ့တူတူအိမ်လေးတစ်လုံးစီကိုအလေးလိုက်ခဲ့ကြပါလား